ပြောင်းစားတော့လို့ခဏထိုင်လေးတွင်မှာငါတို့ရဲ့ဘဝတွေဆုံးတိုက်ပြောက်ွယ်ပြီလားကြိုးစားပြီးအောင်ဆောက်တည်ခဲ့သမျှအခုတော့နှစ်ပေမှာဖေးစင်တွေ့ချင်ရေပြင်ကြီးရဲ့ရဲ့စမှုမှာ ลงนาเรมาป่วนเวเซนเดตาเปซาโพยาเลคคาเมดูชิมาลาเจนโดเมบาตาเดเมญาซาเดซอซีเบญาเนมาลาอเนจูเพนเจนจิเทมาอเทนบัวรีโซไนเจสซีทัว Toy and Lett Myar.